ကဘာပေါ်မှာအကြောက်ရဆုံးဒါမှမဟုတ်အထီရောက်ဆုံးကိုခံပညာကိုသတ်မှတ်တဲ့နေရာမှာရှုထောင့်မျိုးမျိုးရှိပါတယ်ဒါပေမဲ့ကျွမ်းကျင်သူတွေနဲ့တမိုင်းကြောင်းအရအောက်ပါကိုခံပညာရက်တွေကိုအနည်းရှိဆုံးလို့အများစုကလက်ခံထားကြပါတယ်ဒီမြန်မာလက်ဝိတ် left way မြန်မာလက်ဝိတ်ဟာကဘာမှာတရားတ columns လို့လူသိများပြီးအကျဉ်းတန်းဆုံးကိုခံပညာရက်တွေထဲမှာထိပ်ဆုံးကပါဝင်ပါတယ်ခြေလက်တူတောင်ပန်အပြင်ခေါင်းတိုက်ခြင်းကိုပါခွင့်ပြုထားတဲ့အတွက်ပြိုင်ဘက်ကိုအချိန်တိုအတွင်းအပြင်းအထန်ဒဏ်ရာရစေနိုင်တဲ့ပညာရက်အဖြစ်သတ်မှတ်ကြပါတယ်နှစ်မွေထိုင်းမွေသိထိုင်းနိုင်ငံရဲ့ရိုးရာလက်ဝိတ်ဟာ they are the shit limbs လို့ကြော်ကြားပါတယ်လက်သီးခြေထောက်ဒူးနဲ့တောင်ပန်တွေကိုထိရောက်စွာအသုံးပြုနိုင်ပြီးအထူးသဖြင့်ဒူးတိုက်ချက်နဲ့တောင်ပန်ရိုက်ချက်တွေဟာအယိုးကျိုးစေတဲ့အထိပြင်းထန်လွန်းလို့ကမ္ဘာအထိရောက်ဆုံး stand up fighting ပညာရက်အဖြစ်သတ်မှတ်ခံရပါတယ်သုံးခရမာက Krav Maga ဒါကတော့အားကစားပညာရက်ထက်တက်ကွင်းမှာသုံးဖို့ Israel စစ်တပ်ကတီထွင်ထားတဲ့ပညာရက်ဖြစ်ပါတယ်စီမင်းစည်းကမ်းမရှိဘဲပြိုင်ဘက်ကိုအမြန်ဆုံးအပြည့်ရှင်းမှုဥပမာမျက်လုံးလေပင်မျိုးပွားအင်္ဂါစတာတွေကိုတိုက်ခိုက်ခြင်းဥတီတဲ့အတွက်လမ်းဘေးတိုက်ပွဲတွေမှာအကြောက်ရဆုံးပညာရက်ဖြစ်ပါတယ်လေးဘရာဇီးဂျူဂျစ်ဆူ Brazilian Jiu-Jitsu အပေါ်ယံကြည့်ရင်မကြောက်စရာကောင်းတယ်လို့ထင်ရပေမဲ့မြေပြင်တိုက်ပွဲ ground fighting မှာတော့ဒါဟာအသေးချဆုံးပညာရက်ပါပြိုင်ဘက်ကိုမြေပြင်မှာချုပ်နှောင်ပြီးအယိုးစစ်ချိုးတာဒါမှမဟုတ်လေပင်ညစ်တာတွေလုပ်တဲ့နေရာမှာအလွန်ထိရောက်တဲ့အတွက်မလောကမှာမရှိမဖြစ်ပညာရက်တစ်ခုဖြစ်နေပါတယ်ငါးဆန်ဘူဆမ်ဘယ်ရုရှားစစ်တပ်သုံးကိုခံပညာဖြစ်ပြီးဂျူဒိုနဲ့နဗန်းပညာရက်တွေကိုပေါင်းစပ်ထားတာပါပြိုင်ဘက်ကိုအပြင်းပြင်းနဲ့ပြစ်ပေါက်နိုင်တယ်လို့အယိုးစစ်တွေကိုချိုးဖျက်နိုင်စွမ်းလည်းမြင်ပါပါတယ်အချုပ်အားဖြင့်ဆိုရရင်တိုက်ပွဲအပြင်းထန်ဆုံးနဲ့အကြမ်းဆုံးကိုပြောပါဆိုရင်မြန်မာလက်ဝိတ်နဲ့မွေထိုင်းကိုပြင်းမြင်ကြပါတယ်အသက်အန္တရာယ်ပေးနိုင်လောက်တဲ့အထိစီးမဲ့ကမ်းမဲ့တိုက်ခိုက်မှုမှာတော့ Krav Maga ကအကြောက်ရဆုံးပါပဲ